ပြောရမယ်ဆိုကိုကအောင်မြင်ပြီးသားပဲလေပြိတ္တလက်ခံပြီးသားနေရာတနေရာရှိပြီးသားအဲဒါအောင်မဒါ trend တစ်မျိုးအနေနဲ့ခွဲထွက်တဲ့သဘောပဲအဲ့လိုမျိုးပေါ့ဘာဆိုဟိုလူတွေကတင်းအောင်ဆယ်စုနှစ်တစုမှာဒီလိုပုံစံမျိုးကြီးပဲမြင်ရတာခောက်ရိုးကျိုးနေပြီအဲ့ဒီအတွက်ကြောင့်လို့ခွဲထွက်လိုက်တဲ့သဘောပဲဒါကိုစိတ်ကူးနဲ့ကိုပေါ့ကိုညံ့မိတလောက်ပေါ့ခွဲထွက်ချင်လို့ပါပြီးတော့တင်းအောင်ကိုရန်ကလည်းဒီလိုမျိုး sexy ဖြစ်တာကြိုက်တယ်လေအဲဒီလိုမျိုးခွဲထွက်တာဘယ်သူမှမရှိသေးဘူးအဲ့တော့ကိုကဘသူမှမလုပ်တာမျိုးလုပ်ချင်တာလေအားချမ်းဒါဘသူမှဆိုလုပ်ပိုင်권ရှိရယ်လေဒါကိုစီပွားကိုရှာကြတာအဲတမအားစီပွားဆိုလို့ရှင်ဒီမျိုးစုံနဲ့ဘလို့ပဲရှာရရှာလဲပေးမှာပဲဈေးရရဒါရောက်မှာပဲဒါလည်းကိုတက်တဲ့ပညာနဲ့ကိုကဒီလိုဒီပါရမီပါခဲလို့ဒီလိုမျိုးပဲကိုလှူစားရတဲ့ဒါနဲ့ပဲအသက်မွေးဝမ်းကြောင်းပြုရတဲ့ဒါကြောင့်မလို့ဟိုကိုရက်တည်မှုနဲ့ကိုပေါ့နော်ကျောင်းလည်းတော့မတူဘူးပေါ့တို့တွေအဲ့လိုလိုက်လိုက်ပါလေကိုကရက်တည်မှုကရိုးသားရဲ့လို့ပြောနေရမှာအေးပေါ့ဟိုဘလို့ပါမလဲမိဘဟိုကိုမိဘလည်းကိုဟိုအချိန်တစ်ခုထိထောက်ပံ့ပေးခဲ့ဒါပေမဲ့မိဘလည်းမထောက်ပံ့ပေးတဲ့အချိန်မှာကိုယ့်ကိုရုန်းကန်ရမယ့်အချိန်လေးပေါ့နော်ဒါပေမဲ့အခုချိန်ထိဟိုသူများတနာသမီးတလို့စားဖို့အတွက်သူများမျက်ရည်ကြောင်လည်းမလုပ်ဘူးလေအဲ့ဒါကြောင့်မလို့ဒါကိုလေးပြကိုလုံတယ်လို့ပြောလို့ရပါတယ်ဟိုဒီလိုမျိုး sexy ဝင်ရလို့ဟိုတခြားသူတွေလည်းဝင်နေကြရပဲလေဒါပေမဲ့အဲ sexy ဝင်ပြီးတော့ဒီလိုမျိုးရှာတို့ကအသက်မွေးဝမ်းကြောင်းပြုပြီးရှာစားတယ်ပြောလဲဒါပြောခံရမှာပဲလေဒါကို့ဒါသမားအာစီဝအလုပ်ဆိုတော့လေပြောခံလို့လေဆက်စီလိုက်ဖို့ပြင်မယ်ဆက်စားတော့ပွဲမစစ်စစ်ကြတာတော့ဘာသာမပြောအဲ့လိုမျိုးလဲမပြောချင်ပါဘူးဒါလူတကူအကြိုက်တမျိုးလေအဲသူတို့ဟာနဲ့သူတို့လည်းဟိုမျိုးသမီးလိုက်မှာပင်ကိုလှဆိုတာရှိပြီးသားပဲတမျိုးတယောက်နဲ့တယောက်ကတော့မတူတဲ့လှမျိုးနဲ့လှနေကြရပဲလေအဲဘသူ့ကိုကိုယ်ထက်လှပဲဘသူ့ကိုလည်းမလှတော့အဲ့လိုမျိုးလည်းမပြောချင်ဘူးတားတယ်မတားတယ်လည်းလည်းမပြောချင်ဘူးအဓိကကဘသူနဲ့မှသနာတမ်းမညှိချင်ဘူးကိုပဲပြိုင်နေဒါပေမဲ့လွတ်လပ်ပေမဲ့အားလုံးသနာ respect ထားပါတယ်အားလုံး respect ရှိရဲ့ကြီးတဲ့သူပဲဖြစ်ဖြစ်ငယ်တဲ့သူပဲဖြစ်ဖြစ်ကိုချစ်တဲ့သူပဲဖြစ်ဖြစ်မုန်းတဲ့သူပဲဖြစ်ဖြစ်အားလုံးလူတယောက်ချင်းစီကသူ့တန်ဖိုးနဲ့သူရှိပြီးသားအားလုံးသနာ respect ရှိပါတယ် respect မရှိလို့လည်းဒီလိုမျိုးလုပ်နေရမဟုတ်ပါဘူးဒါကိုလို့ကိုလုပ်နေတာဆိုတော့လေဒါသူတို့ respect မရှိလို့လုပ်တယ်လို့မြင်ခဲ့ရင်လည်းအဲဘာပဲဖြစ်သနာစိတ်တော်မကောင်းဘောเนาะအဦးဝေးကျူလေးတော့ပြသားရဲ့ပုံလေးတွေကိုပြင်ပြတင်ထားတာတွေ့ရတော့အဲ့တော့ဟုတ်လားသနာတကယ်မတွေ့မိဘူးအော်အဆုံနဲ့ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ကိုရီးယားဓာတ်မျိုးတွေလေအသက်ကြီးလေးလားလေဝင်တော့ပါအော်ဓာတ်လည်းဒီလူတိုင်းကဟိုငငယ်တော့ပုံနဲ့အခုပုံရှင်ကြီးလာအခုပုံပို့ပြီးမိုက်နေလှနေလေအသက်တာငယ်ချင်းငယ်သွားမယ်ဟိုငယ်ကုံကြောင့်ဒါလှချင်းလှနေမယ်ဒါပေမဲ့ fashion ပိုင်းဆိုင်ရာရအောင်ဝစားစင်မှုအကုန်လုံးနေတာထိုင်တာအသားရည်အစအခုဟာအများကြီးခင်မိပြောင်းလဲတိုးတက်လာပြီဆိုတော့လူတိုင်းက challenge လုပ်တဲ့ပုံတွေကြည့်မယ်ဆိုလို့ရှင်ဟိုအသက်ကြီးသွားတာလွယ်လို့ကျန်တာအကုန်လုံး perfect ပဲအဲ့လိုဖြစ်နေရဆိုတော့လေနောက်ပါလက်ကပို့ထားပြီးဟုတ်တဘောပေါ့အသက်ကြီးလေလှချင်းလေးပဲလှချင်းတဲ့အတွက်ကြောင့်လို့လှအောင်လေးမှာအဲ့ဒါကြောင့်လို့ပို့လှမှာအဲ့စိတ်နဲ့လဲစားလို့ဒီလိုလားပေါ့အင်းပေါ့